ကွယ်လွန်သူကရင်မျိုးသားအစည်းအရုံးအထွေထွေတွင်မှုချုပ်ဟောင်းဘရိုမန်ရှာလာဖန်နှင့်ဇနီးနှင့်ကျင်ရွှေတို့အားယေဆုရွေကျင်းရီတူသားသမီးများမှအဆိုပါဖောင်ဒေးရှင်းကိုတည်ထောင်ပြီး2018ခုနှစ်မှစတင်ကာသူချင်းမြင့်ခဲ့ရာယခုတစ်ကြိမ်အပါဝင်ဆူရရှိသူစဲချောက်ဦးရှိလာပြီဖြစ်သည်။ဆောအဲဘတ်ချိုသည်နိုင်ငံရေးလှုပ်ရှားမှုများလုံဆောင်ခြင်းဖြင့်ကရင်လူငယ်အတိုင်းဝိုင်းအတွက်အရေးကြီးသောအခန
ဖော်ပြထားသည်ဘဒုမန်းရှာလူငယ်ကောင်းဆောင်စုသည်ကရင်လူမျိုးများ၏ပညာရေးလူခွင့်ရေးမြင့်တင်ရေးနှင့်စာပေရင်ကျေးမှုကိုကာကွယ်ရေးလှုပ်ဆောင်နေသည့်အနေနဲ့အရရရှိအသက်35နှစ်အောက်ကရင်လူငယ်များအားဖန်ဖောင်ဒေးရှင်းမှရွေးချယ်ဂုဏ်ပြုသည့်ဆုတစ်ခုလည်းဖြစ်သည်စောအဘချိုသည်2019ခုနှစ်အယက်သားအစိုးရလက်ထက်ကရန်ကုန်မြို့မဟာဗန္ဓုရပန်းချံရှိတွင်အခြားကရင်တိုင်းရင်းသားခေါင်းဆောင်လူငယ်များနှင့်စုပေါင်း၍ကရင်အာဇာနီနေ့အခမ်းအနားကျင်းပခြင်းလူထုကိုစကားပြောဆိုခြင်းကြောင့်ဟုဆိုကာနှစ်ပတ်ကျော်ကြာအင်းစိန်အချင်းထောင်တွင်ထိမ့်သိမ်းခံခဲ့ရဘူးသည်ဖန်ဖောင်ဒေးရှင်းနန်ဘွားဘွားဖန်းကစောအဘချို၏လှုပ်ဆောင်ချက်အပေါ်အတိမတ်ပြုထောက်ပံ့ပေးရတဲ့ကျမတို့အနေနဲ့လည်းပီတိဖြစ်ရပါတယ်သူ့လိုပဲအမခံလှုပ်ဆောင်နေတဲ့လူငယ်ကောင်းဆောင်တွေအများကြီးရှိပါတယ်ဘဒိုမန်းရှာလာဖန်းကလူငယ်တွေကိုတန်ဖိုးထားသလိုသူတို့ရဲ့လှုပ်ဆောင်မှုတွေအပေါ်ကျမတို့တန်ဖိုးထားပါတယ်ခုထုတ်ပြန်ချက်တွင်ဆိုထားသည်အဆိုပါစုအားဂုဏ်ပြုမှတ်တမ်းလွှာနှင့်အတူအမေရိကန်ဒေါ်လာ 4,000 ဖြင့်လဲဂုဏ်ပြုချီးမြှင့်သွားမည်ဖြစ်သည်စုပေးအပ်ချီးမြှင့်ခြင်းအစီအစဉ်ကိုလာမည့်ဩဂုတ်လ12ရက်နေ့တွင်ကြားရောက်မည့်84နှစ်မြောက်ကရင်အာဇာနီနေ့တွင်ပြုလုပ်သွားမည်ဖြစ်ကြောင်းဖန်ဖောင်ဒေးရှင်းကထုတ်ပြန်ထားသည်အကျန်းဖက်ဗမာစစ်ကောင်စီတပ်ဟာတန်ဖြူစီရဲ့ရေဒဝဲလမ်းမိုင်းပြန်လည်ထိန်းချုပ်နိုင်ဖို့စစ်ကြောင်းထိုးနေတဲ့အတွက်နှစ်ဖက်ထိတွေ့တိုက်ပွဲတွေခက်ဆိတ်ဆိတ်ဖြစ်ပွားနေပါတယ်။မွန်ပြည်နယ်ရေးမြို့နယ်မြို့ဟောင်းကျေးရွာအနီးဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအကျန်းဖက်ဗမာစစ်ကောင်စီဘက်က6ဦးသေဆုံးခဲ့တယ်လို့မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ကသတင်းထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲပြီးနောက်ဩဂုတ်6ရက်နေ့မနက်ခုနှစ်နာရီအချိန်ခန့်မှာအကျန်းဖက်ဗမာစစ်ကောင်စီစစ်ကြောင်းဟာမြို့ဟောင်းကျေးရွာကနေပြန်လည်ဆုတ်ခွာသွားတယ်လို့မွန်ပြည်သစ်ပါတီရဲ့ထုတ်ပြန်ချက်အရသိရပါဗျ။တိုက်ပွဲအတွင်းမွန်ပြည်သစ်ပါတီပူးပေါင်းတပ်ဖွဲ့ဘက်ကရေးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်တအူကြာဆုံးခဲ့ရပါဗျ။ဒေသခံတွေရဲ့ပြောပြချက်အရတိုက်ပွဲအတွင်းအကျန်းဖက်ဗမာစစ်ကောင်စီတပ်ဟာမြို့ဟောင်းကျေးရွာကဒေသခံပြည်သူပိုင်းကားနှစ်စီးနဲ့နေအိမ်လေးလုံးမိရှို့ဖျက်ဆီးသွားတယ်လို့သိရပါဗျ။နှစ်ဖက်တိုက်ပွဲကြောင့်ဘဲလာမူကြီးရွာတွေကဒေသခံပြည်သူတွေနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိအချိန်ထိနေရက်မပြောင်းရဲကြသေးပါဘူး။ဩဂုတ်၈ရက်နေ့ညနေ 3:00 အချိန်ခန့်မှာတပ်အင်အား120ကျော်ကျန်းဖက်ဗမာစစ်ကောင်စီတပ်စစ်ကြောင်းထိုးလာတဲ့အတွက်မွန်ပြည်သစ်ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အချိန်6နာရီကျော်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းအကျန်းဖက်ဗမာစစ်ကောင်စီဘက်က6ဦးသေဆုံးပြီးဒဏ်ရာရသူအများအပြားရှိသလိုမွန်ပြည်သစ်ပူးပေါင်းတပ်ဖွဲ့ဘက်ကရဲဘော်တအူးကြာဆုံးခဲ့ပါတယ်ထိုင်းဆိုပြုထားတဲ့ TWE ကမြန်မာနိုင်ငံရဲ့အိမ်နီးချင်းတွေအပြင်မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တွေခန့်အပ်ထားကြတဲ့နိုင်ငံတကာအဖွဲ့အစည်းတွေနဲ့ပါဝင်မှာဖြစ်တယ်လို့ထိုင်းနိုင်ငံသားရဲ့အရာရှိတွေကပြောထားပါတယ်။မြန်မာပြည်ထနာဖြည့်ရှင်ရေးအာဆီယံ၃နိုင်ငံအပေါင်းအစည်းအဝေးကိုယခုနှစ်အာဆီယံအစည်းအဝေးပြီးနောက်မှာကျင်းပနိုင်ကြောင်းထိုင်းနိုင်ငံသားရဲ့ဝန်ကြီးဌာနကဩဂုတ်၈ရက်မှာပြောကြားခဲ့ပါတယ်။အာဆီယံဥက္ကဋ္ဌဟောင်းအင်ဒိုနီးရှားလက်ရှိဥက္ကဋ္ဌလာအိုနဲ့ဥက္ကဋ္ဌဖြစ်လာမဲ့မလေးရှားတို့အပြင်မြန်မာပြည်ထနာကိုကူညီဖြည့်ရှင်းဖို့စိတ်ဝင်စားတဲ့နိုင်ငံတွေပါဝင်မဲ့အစည်းအဝေးကျင်းပနိုင်မဲ့အချိန်ကိုလာအိုနဲ့မိမိတို့ဆွေးနွေးနေကြောင်းသူကပြောကြားလိုက်ပါတယ်။ဒါပေမဲ့အခုအချိန်ထိတော့အောက်တိုဘာလမှာကျင်းပမဲ့အာဆီယံအစည်းအဝေးပြီးမှအာဆီယံ၃နိုင်ငံအပေါင်းအစည်းအဝေးကိုကျင်းပနိုင်မယ်လို့မျှော်လင့်ကြောင်းညွှန်ကြားရေးမှူးဘိုးဘွန်စီကပြောပါတယ်။အာဆီယံတည်ထောင်တဲ့58နှစ်မြောက်နှစ်ပတ်လည်နေ့မှာသူကမီဒီယာတွေနဲ့တွေ့ဆုံချိန်မှာထိုင်းပါဝင်အာဆီယံအဖွဲ့
ကျွန်တော်တို့ရဲ့နိုင်ငံရေးကမြန်မာနိုင်ငံရဲ့ပြည်တွင်းရေးကိုဖြည့်ဆည်းရေးစုပေါင်းကူညီပေးနေကြပေမဲ့သက်ဆိုင်ရာအစုဖွဲ့အားလုံးဆွေးနွေးဖို့ဆန္ဒရှိမရှိဆိုတာကတော့မြန်မာနိုင်ငံအပေါ်မှာမူတည်နေတယ်လို့သူကဆိုပါတယ်။ပြီးခဲ့တဲ့လက ဗီယန်ဂျမ်မြို့မှာကျင်းပခဲ့တဲ့50ခုနှစ်ကျေးမြောက်အာဆီယံဝင်ကြီးများအစည်းအဝေးမှာထိုင်းနိုင်ငံရဲ့အဆိုပြုချက်ကိုယခုနှစ်ဥက္ကဋ္ဌလအိုကလက်ခံခဲ့ကြောင်းအာဆီယံရေးရာဌာနလက်ထောက်ညွှန်ကြားရေးမှူးချုပ်ဘိုးဘွန်စီဘန်ဖာအန်ကပြောပါတယ်။ အေအေမောင်တော်မျိုးနဲ့ဘုံမျိုးရွာနဲ့မောင်တော်မျိုးအမှတ်၈ရပ်ကွက်ရှိကညင်နန်းကျေးရွာမှာရိုဟင်ဂျာ၈ရပ်ခန့်ကိုဘေးကင်းလုံခြုံရသို့ကယ်ထုတ်ပေးခဲ့ကြောင်းအေအေကယနေ့သတင်းထုတ်ပြန်သည်။ရိုဟင်ဂျာတကြီးရွယ်အုံများအမျိုးသားအမျိုးသမီးများနှင့်ကလေးငယ်များကိုအကြမ်းဖက်စစ်ကောင်စီနှင့်လက်နက်ကိုင်ရိုဟင်ဂျာများကလူသားတိုင်းကအဖြစ်ဖမ်းဆီးပိတ်လောင်ထားရွေအချို့မှာစားနပ်ရိက္ခာ
tu tong ya khan a be ke ya kae thau be ke bi kanyin nan ywa ma rohingya nga ya khan a long chong ya tu kae thau khe di hu a ti be di maung daw myo shi a chan phat sit kaung si i lat chan sakhan mya ko tho sit sin tai khan lye shi di ni tu maung daw myo tain tai pwe ko sin nwe lye shi chang tho chang maung daw myo ne maung daw pat win chin ni che ywa mya ma ywa tu ywa da mya ko tai pwe ne lwa ya ni ya mya tu tain shaung la ja si yan son la 16 ye ne aug ko 9 ye twin a ti be thau pyan mu lou saung ke hu a a ga so di ထို့ နောက် တွင် အကျန်း ဖက် စစ် ကောင် စီ လက် နက် ကိုင် ရိုဟင်ဂျာ ခြေ ရွာ များ မှ ရွာ သူ ရွာ သား များ ကို ထွက် ခွာ ခွင့် မ ပြု ဘဲ လူ သား တိုင်း က အဖြစ် အသုံး ပြု ရန် ခေါ် ဆောင် ထား ခဲ့ ကြောင်း ထို့ ကြောင့် AA က ကဲ ထုတ် ပေး ခြင်း များ ပြု လုပ် လျက် ရှိ ကြောင်း အသိ ပေး သည် KAU ဘဟု တရင် လယ် တို့ မြို့ နယ် တွင် အာနာ သိန်း အကျန်း ဖက် စစ် ကောင် စီ မှ လက် နက် ကြီး များ ပစ်ခတ် မှု ကြောင့် လူ နေ အိမ် ဖုံးကြီး ကြောင်း ထိခိုက် KNU ကရင် အမျိုးသား အစည်းအရုံး ကော်သူးလေ အုပ်ချုပ်နယ် မြေ ခလဲလွေ ထူခရိုင် လယ်တို မြို့နယ် အတွင် အာနာသိန် အကျန်းဖက်စစ်ကောင်စီ ၏ ခလရ 264 မှ 2024 ခုနှစ် ဩဂုတ်လ 1ရက်နေ့ ချုံရင်ကျေးရွာသို့ လက်နက်ကြီး 120 မမ နှစ်လုံး 2024 ခုနှစ် ဩဂုတ်လ 2ရက်နေ့ ချန်တလင်းကျေးရွာသို့ drone ဖြင့် တကြိမ် ပစ်ခတ်ခဲ့ပြီး 2024 ခုနှစ် ဩဂုတ်လ 6ရက်နေ့ ၌ အာနာသိန် အကျန်းဖက်စစ်ကောင်စီ ၏ ခမရ 3ရ 9မ လက်နက်ကြီး 120 မမ 33 လုံးကို ချန်တလင်းတရဲကုန်းသို့ ပစ်ခတ်ခဲ့သည် 2024 ခုနှစ် ဩဂုတ်လ 3ရက်နေ့ ညနေ 6:00 ချိန်၌ အာနာသိန်း အကျန်းဖက်စစ်ကောင်စီ ၏ ခလရ 264 မှ အနိုင်ကျေးရွာသို့ လက်နက်ကြီး 120 မမ တလုံး ပစ်ခတ်ခဲ့သော ကြောင့် ဦးသိန်းမြင့် ၏ နေအိမ် တလုံး ဦးကျော်ဆိုးလွင် အသက် 35 နှစ်ထိ မှန်ခဲ့သည် 2024 ခုနှစ် ဩဂုတ်လ 9ရက်နေ့ ၌ အာနာသိန်း အကျန်းဖက်စစ်ကောင်စီ ၏ ခလရ 264 မှ လက်နက်ကြီး 120 မမ ကို လက်ခံကျေးရွာသို့ နှစ်လုံး ထိုးဝါးဆိုင် ကျေးရွာသို့ 4လုံး ပစ်ခတ်ခဲ့သော ကြောင့် ထိုးဝါးဆိုင် ကျေးရွာမှ နော်တကလေးပေါ် 12 မှ လက်မောင်း နှင့် 1 byte ထိ မှန် စောရဲ ကို လိုထူး ၏ နေအိမ် တလုံး စောကေးမှု ၏ နေအိမ် တလုံး နှင့် ထိုးဝါးဆိုင် ကျေးရွာ ၏ ဗုဒ္ဓဘာသာ ဖုံးကြီး ကြောင်း ထိ မှန် ပျက်စီးခဲ့သည် ထို့ပြင် လက်နက်ကြီး 155 မမ နှစ်လုံး ကြောက်မော် ဖျားကြီး ကျေးရွာသို့ ပစ်ခတ်ခဲ့သော ကြောင့် ဒေါခင် အုံးမြင့် ၏ နေအိမ် တလုံး ကြီးစား ထိ မှန်ခဲ့သည် ဆက်လက်ပြီး ကញ្ញင်ကျိုး ကျေးရွာသို့ လက်နက်ကြီး 120 မမ နှစ်လုံး ပစ်ခတ်ခဲ့သော ကြောင့် မောင်မြန်းပိုက်ထက် 28 နှစ်ကို ကြီးစား ထိ မှန်တန်ရာ ရရှိခဲ့သည် KNU ကရင် အမျိုးသား အစည်းအရုံး ကော်သူးလေ အုပ်ချုပ်နယ် မြေ ခလဲလွေ ထူခရိုင် မြို့နယ် အတွင် အာနာသိန်း အကျန်းဖက်စစ်ကောင်စီ မှ ဇယက်ကြီး အခြေဆိုင် ခလရ 83 မှ နေ၍ 120 မမ လက်နက်ကြီး တလုံး ပစ်ခတ်ရာ တပြေညွန့်ကျေးရွာ ပောက်ကွဲခဲ့ပြီး ညအချိန်၌ 120 မမ တလုံး ထပ်မံ ပစ်ခတ်ရာ ကြောက်ကြီး ပောက်ရွာပြီး ကြားရောက် ပောက်ကွဲက ကျေးရွာ ကိုထူး ကိုထားလျက်စေယုံ အား ထိမှန် ပျက်စီးခဲ့သည် ထို့ပြင် ထိုတက်စခန်းမှ 2024 ခုနှစ် ဇူလိုင်လ 22 ရက်နေ့ တွင် ရွှေပြည်သာ ကျေးရွာ နေ မောင်တက်ဝေ အောင် အသက် 25 နှစ် 2024 ခုနှစ် ဇူလိုင်လ 29 ရက်နေ့ တွင် ဦးတင်နိုင် အသက် 62 နှစ် ရွှေပြည်သာ ကျေးရွာ နေ ဦးချစ်မင်းသူ အသက် 38 နှစ် တို့ အား ဖမ်းဆီးခဲ့သည် ဖမ်းဆီးခံရသူများမှာ ဇယက်ကြီးတို့ ဈေးသွားဝယ်စဉ် အဖမ်းခံရခြင်း ဖြစ်သည်
Now leave me mune, can't be, say a jim you a needre, yenny, type web one a bee, de da cam yadi, can't be mubo do, sebe de shang la ja down the day yashi di, say a jim you, kim mun chong, duran, tadong ne, began gwej yam yan night, a jam passic gongsi ne, dolan ye bu wong da pwem yan yenny, na na yi can ma sari, type web sa de chipwa jin hu, mu cam yaga biodi, sisin ye po sang ma mulu, a so vang na shang kain ta de, the chule shang jare, ทีนี้ยันนี่สาบีได้เว็บชิบาร์เรมีเรียมาอย่างเช่นนี้มาสู้ได้ไหมได้เว็บผู้เป็นหลานในเช่นนี้รีชิลูช่วยกันในทัวร์ลาดูรีชิเลยหูท่านได้เป็นมิวคันต์อูกาเปียวดีเกย์ยูนี่เพียงจะต้องมีวันที่ตาในได้เว็บพอสามีหูแต่เนี่ยจังอาณาเต็งกองสามีเอาไงก็จะเคลาดีแต่มหาต้องคู่ดาวเว็บบีเสียพอสามีมาหกเบย์เกย์ยูนี่ชินีดีแต่มหาคนคู่จะลงก็เสียอาณาเชนเซนเนตปีแดงช่วงนี้ ยี่ได้เพียรตัวมีหูเกี่ยวยูเปลี่ยนสูบเงินสีดูประตูโซโตนี่ก็ต้องเปลี่ยนเบลจ้าท่าดีเสียจิมยูเรนเชลินเตย์ขลายเนสเซคนนี้อาจารย์พัศเสกองสีจะสวยท่าดีสักแค่ไหนสีนี้ดีปีเกดีฟีฟอร์รีลากะเกี่ยมยูตาลุ่มยาวยี่เต็มรอประมาณปีดูลุ่มยาวยี่เต็มรอเนี่ยปีดูกาวยี่เต็มรอผู้วางเต็มยากะเสียจิมยูสีสุดสักแค่ไหนกูได้ใครเคดี ผู้เสียงก็ได้เปิดลงเปลี่ยนทางเกิดเพียงชาวบ้านต้องเสียใจมากท้องนี้ชีดอดีตการเมียเบลุยาดูแต่ละขั้นจะทบทวนสังเกตใจดีแต่เปิดด้วยอาจารย์พัศเสกองสีก็ในจังเนี่ยนั่นน่ะจีบจะขึ้นมือจับมีดมีตัวอุปบ่าวเองเดี๋ยวการเปิดดูกูอุตส่งก็งาเสียจอที่ใครแต่ยังยาสีเกิดดีอยากคุยแต่เปิดมีเปลี่ยนทางมีหูแต่เดี๋ยวมีทบปนิดดีมีอาซูก็มีแบบที่ยังเปลี่ยนบุไม่รู้จะสังจาราลุติยาบาร์เรกูนี่ลุยเก ทบปูเลยเป็นเสน่ห์บาร์เรกูลุงกูนี่เล่าสั่งดูจะอู้ก็ตีไปท่าดีปกูร้านเชื่อใบมะยังเลี้ยงเบี้ยมิวเนี่ยยี่ผิวกันเจียวอะไรเลยปกูเช่าเยอะก็ได้เปิดเป็นแทนเชื่อปากเกดียวนายจะสวยท่าโตอาจารย์พัศเสกองสีเสจ้าอาเกี่ยมิวตาลุงยาวยี่เต็มรอยสั่งดูปูวางเด็กก็ได้ใครเขียอาจารย์พัศเสกองสีเด็กก็เสจ้ามิวอับบ่าวเองเดี๋ยวส่งที่ใครมุมยาสีเกจ้าปีตุกาเวยี่เต็มรอยตามมันเสด็จตาแม่เนี่ยเสด็จตาเขยก็ ตรงเปลี่ยนท่าดีสวัสดีไปเปลี่ยนอาจารย์พัศเสกองสีเจี๋ยเสจ้ามูขมยาตงยาลิเสกูดูยมูยาอีเจี๋ยมูเนตตะเควมูรูตีสงเกบีแต่ตาตงที่ใกล้เดียร์ยาเกจ้าพบยาท่าดี